တတိယအနေနဲ့အများကြီးကြိုးစားတယ်ပြီးတော့ idea လည်းကောင်းတယ်ပြီးတော့သူတို့မျက်နှာရင်းကကြတော့အမတို့ဟိုပြောရမယ်ပမာကြိုက်တယ်လေပမာကြိုက်တယ်စင်းရဲတာလည်းလုပ်လို့ရတယ် character မျိုးရိုးပေါ့စင်းရဲတာလည်းလုပ်လို့ရတယ်ချမ်းသာတာလည်းလုပ်လို့ရတယ်အဲလူငယ်လူကြီးဒါမျိုးတွေအကုန်ချင်းကြက်သလိုရတယ်ဒါသူ့ရဲ့ကုတုကံပေါ့နော်အဲလူမျိုးမျက်နှာပိုင်ရှင်ရှိတဲ့အခါကျတော့ကို idea လုပ်ရင်လုပ်တယ်လို့မျိုးပေါ်တယ်အမားဆိုလို့ရှိရင်ဒါကျွန်တော်တို့ရဲ့ favorite ပေါ့နော်ကျွန်တော်တို့အမားတို့ရဲ့ identity ကြီးအမားတို့ video ကားကြီးပြီးတော့ကျွန်တော်တို့ကဒါတရုပ်ဆောင်လေ့ကျင့်ခဲ့ရပေါ့နော်အများကြီးပေါ့ကြီးပြစ်တာပေါ့ကြီးပြစ်တယ်သူ့ရဲ့ဒီပေါ့နော်ပြားရည်ရည်လားအဲ့ဒါလေမအကုန်လုံးတော့မဟုတ်ဘူးပေါ့လေဒါကြလို့ရှိရင်ကိုကြုံတဲ့ခါကျရင်ကြည့်တယ်နောက်ခါကျတော့အမတို့ကအခုနောက်ပိုင်းကျတော့ဟိုဗါလဲသပင်းရှိန်းနေတယ်ဗပရဲ့နေတာဘာကားလဲလားမကြည့်စီအေးမကြည့်စီရဲ့အဲ့ဒါလေးပေါ့ဒါကြလို့ရှိရင် online ကနေပြီးတော့ဟိုထွေလာတွေကြည့်ရတယ်ဒါကြလို့ရှိရင်လည်းစိတ်ဝင်စားအပိုင်းလေးတက်လာတဲ့ခါကျရင်ကိုအားလိုက်ချိန်ကျလို့ရှိရင်ပြင်းတဲ့ခါကျအဲ့လိုမျိုးလေးကြည့်ပြတဲ့သူ့ရဲ့ idea နဲ့သဘောကျတယ်ပြီးတဲ့ခါကျတော့ဒီအခုနောက်ပိုင်းကမဟုတ်အဲ့ဟိုကဒါလည်းစုရွားတဲ့အချိန်တုန်းကဆိုလို့ရှိရင်လည်းအဲ့တော့ဘာကားနဲ့စုရွားပါလဲ။အော်ညာပြားရံ။အဲဟုတ်တယ်ပြားရံ။အဲ့အဲ့ကားမှသူအရန်ကောင်းတယ်။အဲ့ပွဲကမားတို့တက်တယ်လေ။မားတို့တက်တဲ့အခါကျတော့အကုန်လုံးကအကုန်လုံးပေးကြတာပေါ့။ပေးကြနေတယ်။သူရပါသူရမယ်လို့ထင်တယ်။သူအိုက်တင်ရံ။အော်ဘာဖြစ်ဖြစ်အမင်းသမီးတစ်တယောက်နေနဲ့ဟလာအတစ်တယောက်နေနဲ့အများကြီးစူးစားတယ်ပြီးအိုက်တင်လည်းကောင်းတယ်ပြီးတော့သူတို့မျက်နှာရင်းကကျတော့မားတို့ဟိုပြောရမယ်ပမာကြိုက်တယ်လေ။အဲပမာကြိုက်တယ်။စင်းရဲတာလည်းလုပ်လို့ရကရက်တာမျိုးရိုးရိုးပေါ့စင်းရဲတာလည်းလုပ်လို့ရတယ်ချမ်းသာတာလည်းလုပ်လို့ရတယ်အဲလူငယ်လူကြီးဒါမျိုးတွေအကုန်ချင်းချက်လုပ်လို့ရတယ်ဒါသူ့ရဲ့ကုတုကံပေါ့နော်အဲလူမျိုးမျက်နှာပိုင်ရှင်ရှိတဲ့အခါကျတော့ကိုအိုက်တယ်လုပ်ရင်လုပ်တယ်လို့မျိုးပေါ်တယ်ချိုးတွေကျတော့ဟိုဘယ်လိုပြောမလဲဒီမျက်နှာ expression တိတ်မပေါ်ဘူးအဲဒါမျိုးတွေကကျတော့သူ့ရဲ့ကံပေါ့နော်အဲအဲလိုမျိုးလေးပါတဲ့အခါကျတော့အများကြီးစူးစမ်းပါအများကြီးအောင်မြင်ပါစေချစ်စစ်တင်ပါရမှာကဲအမဆိုလို့ရှိရင်ဒါကျွန်တော်တို့ရဲ့ favorite ပေါ့နော်ကျွန်တော်တို့အမတို့ရဲ့ identity ကြီးအမတို့ video ကားကြီးကြီးပြီးတော့ကျွန်တော်တို့ကဒါတရုပ်ဆောင်လေ့ကျင့်ခဲ့ရပေါ့နော်အများကြီးပေါ့ပြီးတော့ဒီအပိုင်းမှာဆိုလို့ရှိရင်လည်းပေါ့နော် brighter အပိုင်းမှာဆိုလို့ရှိရင်လည်းဒါကလေးတယောက်ကိုကျွန်တော်တို့ပြည့်စုံပြူထောင်မှုဆိုတာအရင်ကခက်ခဲတယ်ပေါ့နော်ဒါဟိုကျွန်တော်ဒီအိမ်အောင်ပြုတ်ခင်ကလေးယူမဲ့လို့တွေးလိုက်လို့ရှင်တော့ဒီကတိကဟာတွေအများကြီးများတယ်ဆိုတော့တွေးမိတယ်ပေါ့နော်အဲ့လိုမျိုးကြတဲ့မှာမှတယောက်ကိုပြုတ်ထောက်မှုဆိုတာဒါအမေတို့လည်းဒါဖြတ်တန်းမှုတွေပြောပြတဲ့အချိန်မှာပေါ့နော်ဒါအရန်ခက်ခဲတာအောင်မှအမကဒါကလေးတွေအများကြီးကိုပြုစုပြုထောက်ပေးတယ်ပေါ့နော်တကယ်ဟိုမေတ္တာရှင်ပေါ့နော်မအေးတယောက်ပုံစံပေါ့နော်အဲ့လိုမျိုးမအေးတယောက်တကယ်တော့အဲဒီလိုမျိုးလုပ်ပေးနိုင်တယ်ဆိုတာကျွန်တော်မလုံနိုင်ဘူးတာမန်လူတွေမလုံနိုင်တဲ့အရာပေါ့နော်အဲ့တော့မှအမကလုပ်ပေးရတဲ့ဟိုလေးလေးလေးစားတဲ့အကုန်လည်းကြည့်ရအောင်နော်ဟုတ်အရင်တော့အသက်ရန်ကြီးချင်တာတူတူပဲအမတို့အရင်အရွယ်ရောက်ချင်တာကိုတက်အငယ်အတွင်းကိုကအဲ့လိုတမိတမိနဲ့ခေါ်တာကိုအရင်ကြီးချင်နေတာလေအဲ့လိုမျိုးရှိရတကယ်ကအသက်ကတရှိဖြစ်လဲကြီးလာရလို့ခံစားရတဲ့အချိန်မှာဥမာထားလိုက်ပါတော့ကျွန်တော်တို့ဒီ၃နှစ်ကာလမှာဘာမစီညာမဆိုင်နဲ့ကျွန်တော်တို့ဒီ၃နှစ်ကာလကြီးကအဲ့လိုလိုတောက်ပါမဲ့အချိန်လေးမေးမိန်သွားတယ်အဲ့အဲ့တွေးမိရခါကျတော့လေအော်နောက်ထပ်၃နှစ်၄နှစ်လောက်ကိုပြန်ပြီးဆုပ်ပြီးတော့အများကြီးကြိုးစားကျင်နေတယ်ဆိုရဲစိတ်ကလေးပေါ့နော်ဒီထက်ပိုပြီးကြိုးစားခဲ့ရမှာအဲ့လိုမျိုးပေါ့နော်ဟိုအခုချိန်ထိကိုကိုယ့်ကိုတွေးမိရအနေထားတစ်ခုထိကိုမရောက်သေးဘာမှမဟုတ်သေးဘူးပေါ့နော်အဲ့လိုမျိုးလေးဒါဆိုရင်ထပ်ပြီးတော့ကျွန်တော်တို့ကငယ်သွားဖို့မရှိလေချီးသွားဖို့ပဲရှိရဆိုတော့ဟိုစိတ်တွေကိုရင့်ကျက်ဖို့ပဲတွေးတာပေါ့နော်နေဘယ်ရမဆိုဟိုမနေနိုင်လဲနေတက်လောင်းလုပ်နေရတာပေါ့ငယ်တော့ကတော့လူကြီးဖြစ်နေတယ်ဆိုတာစာမကျက်ချင်တော့ဘူးကျောင်းသူရဲမှာဆိုလို့ရှိရင်ဒါငယ်စာတနည်းနည်းအမေကစာပဲချက်ခိုင်းတာပဲအဲသူများရဲ့ဆိုလို့ရှိရင်အဲ့ချိန်မှာအကိုဦးလေးတွေပါရဲ့ဆိုလို့ရှိရင်သူတို့စီးပွားရေးပါရဲ့လုပ်နေပြီဆိုတဲ့အခါကျတော့ဟာစာလည်းမချက်ရဘူးပေါ့မြန်မြန်လူကြီးဖြစ်နေဘုရားရှက်ခိုးလို့ရှိရင်ဆိုတာတမိမြန်မြန်လူကြီးဖြစ်ပါသေးအဲ့ကလေးရွယ်ရဲ့အုံနောက်နဲ့စိတ်ကူးတွေပေါ့နော်အဲ့လေအဲ့လိုမျိုးဖြစ်လာပြီအခါကျတော့ဒါအခုလူပညာတွေပါရဲ့တဲ့ကိုရောက်လာပြီဆိုတဲ့အခါကျတော့စူးစမ်းရဲရုံကန်အောက်ခြေကနေပြီးတော့ဟိုလူပြောခါဒီလိုပဲအများကြီးပဲရုံးခံပြီးစူးစမ်းလာတဲ့အချိန်ကျငါကျတော့ပြင်းမန်းတဲ့ခါကျတော့ပြန်ငယ်ချင်းလာပြန်ရောအဲပြန်ငယ်ပြီးတဲ့ခါကျတော့အခုဒီမျိုးမမီတို့တော့အသက်30အရွယ်လောက်မှကျတော့ဒါကိုယ့်ကိုအရင်အားတွေပြန်စဉ်းစားကြည့်လိုက်လို့ရှိရင်ဘာဖြစ်လဲလို့ဆိုတော့အသက်25နှစ်အထက်ဆိုလို့ရှိရင်စဉ်းစားဉာဏ်ကအဲနည်းနည်းပြည့်စုံလာပြီပေါ့လေအသိပညာအသိဉာဏ်တွေတွေ့ကြုံရတဲ့ဘဝဖြတ်တန်းတွေကအရာရာကိုနည်းနည်းချင့်ချိန်တက်လာပြီပေါ့အမားတော့မကင်းသေးဘူးမားတော့မကင်းသေးဘူးဆိုတော့နည်းနည်းစဉ်းစားတက်လာပြီဆိုတော့အဲကိုနည်းနည်း confidence ရှိလာတဲ့အရွယ်လေးဖြစ်လာတာပေါ့အဲဒါပေမဲ့အဲ့ချိန်ကျတော့ဘလို့ဖြစ်လာလဲဆိုတော့အဲ့အသက်အရွယ်ပိုင်းခြားမှာကျတော့ကိုယ့်ကိုယ်ကိုနည်းနည်းဟိုအထင်ကြီးတတ်တဲ့အရွယ်ဖြစ်တယ်အ
အထင်ကြီးတတ်တဲ့အရွယ်ဖြစ်ကကြောင့်ဆုံးဖြတ်ချက်မမအောင်ကိုကိုနည်းနည်းပြန်ထိန်းချုပ်ရတဲ့အရွယ်ပေါ့ငယ်တဲ့အရွယ်မှာကျတော့အာရုံးသားရုံးငယ်ကြတာဒီ30ပတ်လက်ပတ်ချလဲ30ကျော်36အဲဘာလဲကျတော့ကိုတိကိုတက်အဲ့လိုမျိုးနည်းနည်းကိုကထက်မြက်တဲ့အရွယ်ဆိုတဲ့အခါကျတော့အဲ့လိုမျိုးတွေမှာကိုကိုနည်းနည်းပြန်ပြီးတော့ဒါကြောင့်ပြန်သုံးသပ်ရတဲ့အပိုင်းလေးရှိတယ်ဥစ္စာမအသက်40ပေါ့နော်41ထဲမှာရောက်ပြီဆိုတဲ့အခါကျတော့ခါကျရင်လည်းအတက်ကိုမေ့သွားတယ်အတက်ကိုမသိဘူးဘယ်အချိန်မှမင်းကအသက်16နှစ်ပဲကိုဘာမှဘယ်လိုခေါ်မလဲတွေးတာပူတာရိုင်းမရှိဘူးကိုကိုဒီအရွယ်ပဲသူဒီ10တန်းတော့လည်းဒီအသက်အရွယ်ဒီခန္ဓာကိုယ်နဲ့ဒီပုံစံပဲခံစားရတယ်စိတ်ကောဘယ်လိုရောအခုလည်းဒီလိုပဲခံစားရတယ်ဘာမှပြောင်းလဲမှုမရှိဘူးဒါပေမဲ့ကလေးနေနေသူလူနေလာတဲ့အခါကျတော့အော်ငါဒီပေါ့ဆော့ဆော့မမီပြောသလိုပေါ့ငါလွန်ခဲ့တဲ့10နှစ်15နှစ်လောက်ကလေးကငါကြိုတင်ပြီးတော့ဒီကလေးတွေလောက်ကိုမွေးပြစ်သွားလို့ရှိရင်ငါအခုအသက်40ဆိုလို့ရှိရင်ဒါတို့ရဲ့အသက်နဲ့ပြန်တွက်ကြည့်လိုက်ရင်ငါလွန်ခဲ့တဲ့10နှစ်လောက်ကသာမွေးခဲ့ရင်ငါတို့နဲ့ level 1လိုက်လို့ရတယ်အခုတို့နဲ့ဆိုလို့ရှိရင်တို့က4နှစ်မှ40ဆိုတဲ့အခါကျတော့ဒါနည်းနည်းကွာဟရပေါ့ငါအဲ့လိုမျိုးတွေပြီးတဲ့အခါကျတို့နဲ့အချိန်ကြာနေခြင်းနဲ့အဲပေါ့နော်နောက်ငါ20ငါ30လောက်ကသာဆက်လုပ်လိုက်ရဆိုလို့ရှိရင်အများကြီးလုံနိုင်နေပေါ့အဲ့လိုမျိုးတွေပေါ့တွေးမိတယ်သူပညာပိုင်းမှာဆိုလို့ရှိရင်ကြတော့မမတို့ကဟိုဒီအရင်ကတည်းကမမတို့ကဒီလူကြီးတန်းကိုမမတို့ကရိုက်တာပေါ့နော်ကိုယ်တွေ့ character တခုရမယ်ဟာမျိုးဘာလို့ဆိုမမတို့မင်းသမီးဖြစ်တဲ့အချိန်တုန်းကကြတော့အစ်စ်ကိုတိတ်လက်မခံကိုသားကြီးတို့မထက်တို့မနန္နာတို့အချိန်မှာကြလူတွေက producer တွေကကြဒီနာမည်ကြီးမင်းသားမင်းသမီးနဲ့ရိုက်မှာအောင်မြင်မယ်ဆိုတော့အခြေအနေမျိုးဆိုရင်ခါကျအမတို့ကတိုးရအရန်ခက်တယ်အခုမှကျတော့အရန်အစ်စ်တွေမှာအစ်စ်တွေကိုအရန်ဦးစားပေးပြီးထိုးပေါက်အောင်လုပ်တဲ့အချိန်မှာသူတို့လည်းကြိုးစားကြိုးနှက်တယ်ပေါ့နော်လိုင်းနေလည်းအများကြီးရှိတယ်ဆိုတဲ့ခါကျတော့ဩအခုခေတ်ကျတော့အရန်ဟိုဖြစ်သွားတယ်ပေါ့ဒါပေမဲ့အဲ့အများကြီးတည်းကမှတယောက်ထွန်ကားပို့ကြတော့လည်းခက်ခဲသွားပြန်ရောအဲ့လိုမျိုးဆိုတဲ့ခါကျတော့ဩဒါဒီအသက်အရွယ်မှာဆိုလို့ရှိရင်အမှုပညာအာပေါ့နော်အဲဒီချိန်ကျမှငါမင်းသမီးစလုပ်လိုက်ရကောင်းသားပေါ့အဲ့လိုမျိုးလေးဖြစ်တာပေါ့တူပါပဲလူနမ်းလိုက်ရင်ပေါ့ဒါကြကြအားတဲ့ခါကြရင်လို့ဟိုတွေ့တီတွေ့နေရှောက်တွေ့မိတာပေါ့ဒါကိုကိုအသက်ကြီးလာပြီလို့စဉ်းစားလို့ရှိရင်လူလက်ပူအိုးသွားတယ်လေစိတ်တရောလူလက်ပူအိုးသွားတယ်ပူအိုးသွားပြီးတော့ငါအာလူကြီးဆန်လူကြီးဆန်တာရင့်ကြက်တာမဟုတ်တော့ပဲလူကြီးဆန်ရင်လိုက်တဲ့ခါကြအတွေးတွေကအိုးသွားတယ်အဲကိုကအမြဲ fresh ပြရနေရတယ်အတွေးခေါ်တွေကအစားခဏကိုလည်းလူပြောင်အောင်နေတဲ့ခါကြတော့အတွေးခေါ်တွေအယူဆတွေကပါကွန်ဖရက်ပြတယ်လူငယ်ရင်းနဲ့လမ်းတန်းတို့လိုက်နိုင်တယ်ဆိုတဲ့ဟာမျိုးတွေဖြစ်တာပေါ့ကျွန်တော်ဆိုလို့ရှိရင်လည်းအဲ့လိုမျိုးပေါ့နော်ဟိုကျွန်တော်အသက်ကိုကျွန်တော်ကပြောလို့မရဘူးလေဟိုအများကြီးပေါ့နော်အသက်တရားအထိလည်းမနေရဘူးပေါ့နော်နေချင်မှနေရမှာဆိုတော့ကျွန်တော်ကိုယ့်အကူမှန်းထားတာကတော့60ကျော်80ပေါ့နော်အဲ့လောက်ထိမှန်းထားရင်တော့ကျွန်တော်အသက်ကဒါထောက်ဝက်ထဲကိုရောက်နေပြီတွေးမိရပေါ့နော်အဲ့လိုတွေးမိရခါကျရင်ဩငါဟိုဒီပေါ့နော်အသက်ရာဂိုင်းတော့တဝက်လောက်ပဲနေရတော့မှအဲ့လိုတွေးမိလို့ရှင်ဘာတွေလောက်ခဲ့ပြီးွားရည်လဲပေါ့နော်ဘသူတွေကိုအကျိုးပြုွားရည်လဲအဲ့လိုမျိုးတွေးပြီးတော့အဲ့လိုကြရင်တော့စိတ်ကပိုပြီးထက်တန်လာတယ်အဲ့လိုပတ်ဝန်းကျင်ကိုအကျိုးပြုတဲ့လူတယောက်ဖြစ်ချင်တာပေါ့ဟုတ်အဲလောလောဆယ်တော့လူပါသေးရဲ့ဟိုရှေ့မှာပြောခဲ့သလိုပဲပေါ့နော်ဘယ်ရာမှကြူမမြင်နိုင်ဘူးဖြစ်တဲ့အတွက်ကြောင့်အဲရွေကျက်ရှိတာရရှိတာပဲဒါပေမဲ့အဲ့ရွေကျက်ကြီးကတနေ့ဖြစ်လာတော့မှပဲချပြမယ်လို့ဘာလို့လဲဆိုတော့အခုချိန်မှာပြောလို့မဖြစ်သွားလို့ရှင်လဲဟိုမကောင်းပေါ့နော်ဟိုမကောင်းဆိုတာကလူတွေအမြင်နောက်ဆရာဖြစ်မှာပေါ့အဲ့တော့ကိုเจ้าနဲ့တမညာဟိုစိတ်အနောက်ရှက်ဖြစ်မှာမလုပ်ချင်ဘူးပေါ့ဟုတ်မလို့မနီးပေါ့တီးရမှာပါအချိန်တိုင်းတော့ကျွန်တော်ချပြမှာပါဟုတ်ဟုတ်ကဲ့ပါကြင်ကြင်ကောင်းတဲ့မင်းညနေရောက်ပါတယ်ကံကောင်းကံကောင်းတဲ့နေရာမှာပါပါအချစ်ရေးတဲ့မှာပေါ့ဟုတ်